Okay အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီတစ်ခေါက်မှာတော့ကျွန်တော်တို့ရဲ့ဒီကွန်ပျူတာမှာပေါ့နော် PC သို့မဟုတ် laptop မှာဒီ internet ပေါ့နော် internet သုံးနေတယ်အဲ့ဟာကိုကျွန်တော်တို့ကဒီ Wifi password မသိဘူးပေါ့နော် Wifi password မသိတဲ့အခါမျိုးတွေမှာဆိုရင်ကျွန်တော်တို့ကိုယ်ဖုန်းနဲ့ချိန်ဖို့ Wifi password မသိဘူးဆိုရင်ဘယ်လိုမျိုးပြန်ကြည့်လို့ရလဲဆိုတော့နည်းလမ်းလေးကိုပြပေးသွားမှာဖြစ်ပါတယ်ဆိုတော့နည်းလမ်းနှစ်လမ်းကျွန်တော်ပြပေးမယ်ပေါ့နော်ဒီခုကတော့ကျွန်တော်တင်ထားခဲ့တဲ့ဗီဒီယိုလိုပဲကျွန်တော် Windows နဲ့ i နဲ့ကိုကျွန်တော်တို့ကနှိပ်လိုက်မယ်ဆိုရင်ကျွန်တော်ကဒီ Wifi ဆိုတဲ့ဟာလေးတွေ့ပြီးကျွန်တော်ကဒီဘေးနားမှာ click နှိပ်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့ကဒီမှာ properties ကိုတွားလိုက်မယ်ပေါ့နော် property ထားပြီးသားဆိုလို့ရှိရင်ကျွန်တော်ကဒီမှာတွေ့ပြီး view Wifi security ဆိုတော့ကျွန်တော်တို့ရဲ့ Wifi password ကလေးကျွန်တော်တို့ကပေါ်လာပါပြီဆိုတော့ဒီ Wifi password ကိုကျွန်တော်တို့ကဒီ SSID မှာကျွန်တော်ချိန်ပြီးခဲ့တယ်ဒါတော့ပထမတနည်းဖြစ်ပါတယ်ဆိုတော့နောက်တနည်းအနေနဲ့ကကြတော့ကျွန်တော်တို့မရှိလဲဆိုလို့ရှိရင်ကျွန်တော်တို့ Windows နဲ့ R ကိုနှိပ်လိုက်ပါပြီးတော့ရင် ncpa.cpn ဆိုရှိတယ်အောင်နှိပ်လိုက်ပါမယ်ပြီးတော့ရင်ကျွန်တော်တို့ဒီ Wi-Fi ဖြစ်တဲ့အတွက်ဒီ Wi-Fi ကိုပါမယ်အဲ့မှာကျွန်တော်တို့ဒီနဲ့ပတ်သက်တဲ့ status တွေချက်ပြီးတော့ရင်ကျွန်တော် wireless property ဆိုတဲ့ဟာကိုနှိပ်မယ်ပြီးတော့ရင်ကျွန်တော် security ကိုနှိပ်ပါမယ်ဒါဆိုရင် Wi-Fi password ကိုshow file resource ကိုနှိပ်လို့ရပါပြီဒီရန်နဲ့ကျွန်တော်တို့ကို PC တို့မဟုတ်ကျွန်တော်တို့ကသုံးနေတဲ့ဒီ laptop မှာသုံးနေတဲ့ဒီ wireless subpoint ရဲ့ router ပေါ့နော်ဒီရဲ့ဒီ password ကိုကျွန်တော်ဒီကနေပြီးတော့ကြည့်လို့ရပါတယ်အားလုံးပဲစီစဉ်ကြပါမယ်ခင်ဗျာဆိုတော့ 17mm ကိုဒီလိုမျိုး display ကိုသိချင်နေဆိုရင်လည်း like and subscribe လုပ်ထားပြီးဖို့မမေ့ပါနဲ့ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ